1 minute 1 sentence program နေပြီးတော့ဆိုပါတယ်ကျွန်တော်ကတော့ program ဖြစ်ပါတယ်အဲ့ကဲကိုသွဲကြီးစုံပြန်ပြီ ဟုတ်ကဲ့ပါမိုးတဲ့နေထဲမှာစုံတာပဲမနေ့ကအဲ့ဒါကလေးတွေကိုစားကြည့်မှာရှင်လာကြိုရင်းနေလေ speaking class မှာတက်နေတာရွယ်စုံပဲဆိုတော့ကိုကတင်နန်းသားတွေကတင်နန်းအစုံလားပြီးရွယ်စုံနေရလားဟုတ်တယ်ကိုသွဲအမေးရှိတော့လည်းဖြေရှိရမှာပေါ့ဆိုတော့အရွယ်လဲအရွယ်စုံပဲဒါနဲ့သိတဲ့အတိုင်းပဲကျွန်တော်အရင်ငယ်ရလေးတော့မသိဘူးလေဆိုတော့အသက်ကျွန်တော်12နှစ်အရွယ်လောက်ကနေစပြီးတော့ဒီအသက်နော်အဲ့နောက်ပိုင်းပေါ့12နှစ်လုံးပါနေရောအရွယ်ဆုံးပေါ့12နှစ်ကနေထပ်ပိုင်းအကုန်ပေါ့ဒါမှမဟုတ်တော့အများကြီးတွေ့လာတော့အဲ့တော့တင်နန်းနေတဲ့ဒူမှာမဟုတ်ဘူးရွယ်စုံအတန်းစုံဆိုတော့ပေါ့ဟိုကျွန်တော်တို့ဒီတချို့လဲအသက်ငယ်ငယ်လေးနဲ့အင်္ဂလိပ်စာကောင်းတဲ့သူတွေရှိတယ်အခြေခံကောင်းတယ်ဟုတ်ကဲ့နောက်သူတို့မိဘတွေရဲ့တန်ဖိုးမှုနဲ့အမြင်ကြောင်းပေါ့ဆိုကြတော့လဲဒီ15 16 17 18ဆိုမှအခြေခံမကောင်းပေါ့ဆိုတော့ကိုယ်တည်းပြောချက်မျိုးကိုပြောရမယ်ဆိုရင်ဒီမတူညီတဲ့ကျွန်တော်သင်တန်း3မျိုးဖွင့်လာတာပေါ့အဲ့လိုမျိုးပေါ့နံပါတ်1ကတော့general english ပေါ့ဟုတ်ကဲ့ဒါဒီမှာဆိုရင်ကျွန်တော်တို့ကတော့ first skills ဒီမျိုးသုံးပါနေတာပေါ့ဒီမျိုးသုံးပါနေတာပေါ့နောက်တစ်ခုကတော့ကျွန်တော်တို့ဒီ creative writing ပေါ့ creative writing ဖန်တီးမှုရေးသားပေါ့ဟုတ်ကဲ့စာရေးတာကိုစိတ်ဝင်စားတယ်ဆိုရင်ဇလန်းတွေတိဆောက်တာကိုစိတ်ဝင်စားတယ်ဆိုနောက်တစ်ခုကတော့ဒီခေတ်ကလည်းကျွန်တော်တို့စကားပြောတဲ့ခေတ်ဆိုတော့နောက်သင်တန်းတစ်ခုကတော့ speaking ပေါ့အဲ့လိုမျိုးလေးကျွန်တော်3ခုခွဲထားတယ်ခွဲထားတော့အဲ့လိုတင်တဲ့အခါကျတော့အိမ်မှာပဲပုံစံတင်တာဟုတ်တယ်ဆိုတော့ဒီလိုလေဆိုတော့နှစ်မျိုးပေါ့ဟိုတိတဲ့အတိုင်းပဲဒီခေတ်ကလည်းကျွန်တော်တို့ဟိုတုန်းကလိုအိမ်မှာကြီးပဲတင်လို့မတင်တော့တချို့ကိုမျိုးကမဟုတ်တဲ့ကလေးတွေဆိုရင်လည်းတင်လို့ရအောင်လို့အဲ့ဒါဆိုကျွန်တော်က online class လည်းရှိတယ်နောက်အိမ်မှာလည်းတင်တယ်ပေါ့အဲ့လိုမျိုးလေးပေါ့ဟုတ်ကဲ့ဆိုတော့စင်ကြည့်တယ်ပေါ့ဘာလို့ဟိုအဝေးသွားမှာရန်ကုန်ဆိုတော့မလွတ်ရဲဘူးဟုတ်ကဲ့နော်ဒါဆိုတော့ကိုမျိုးထဲမှာပဲစုံရနိုင်တယ်ဖြစ်တော့အဲ့လိုမျိုးလေးပေါ့ရှိခဲ့တာပေါ့ကိုမျိုးတွေကစိတ်ဝင်စားတဲ့သူလာနိုင်တဲ့သူကြတော့လေကျွန်တော်တို့ဒီကက်ကပေါ့တချို့လည်းကိုမျိုးထဲမှာဆိုပေမဲ့လည်းသွားရေးလာရေးစင်မပြေတဲ့ဟာမျိုးဆိုရင် online ပေါ့ဒါမို့အနည်းချုပ်ကိုဇွဲမေးတဲ့မေးခွန်းကိုပြန်ပြီးမေးရမယ်ဆိုရင်ဒီ general english မှာဆိုရင် Posky ပေါ့နော်အဲ့လိုပဲပေါ့ရှိတယ်ဒီ creative writing မှာဆိုရင်တော့ဖန်တီးမှုရေးသားမှာတော့အရေးသီးသန့်ပေါ့ရေးသီးသန့်အဲ့လိုမျိုးပေါ့နောက်တစ်ခု speaking class မှာတော့ကျွန်တော်တို့ကတော့အပြောပေါ့အဲ့ဒါတော့ပြောသီးသန့်ပေါ့လုပ်ငန်းဝင်မဲ့သူတို့ဒါဟုတ်တယ်နော်ဟုတ်တယ်မရှိမှဖြစ်ပေါ့ဟုတ်တယ်ခြုံပြီးပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီကျောင်းလေးအရွယ်ဒီ12နှစ်လောက်ကတော့စတင်နေပေါ့ဟုတ်ကဲ့ပါဒီဆိုတော့စာပြီးတင်နေပေါ့ grammar essay letter အပါဝင်နော်ဒီအင်္ဂလိပ်စာကိုတကယ်သူတို့ဟိုထဲဝင်သိသွားစေဖို့ပေါ့လေဟုတ်ကဲ့ပါဟုတ်ကဲ့ပါစိတ်ဝင်စားတယ်ဒီအကြောင်းကျောင်းချိုရင်းနဲ့ဒီနေ့ရွယ်စုံတွေ့တဲ့အခါကျတင်တန်းနဲ့စုံမဲ့ရှိတယ်ကျွန်တော်ဟုတ်ကဲ့ပါပြီးတော့ဘောပေါက်သွားပြီနားလဲပါဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့ကြော်ညာလိုက်တော့မယ်လေဟုတ်ကဲ့စိတ်ဝင်စားရဆိုရင်အမှတ်54လေရှမ်းဘဘူတာလန်ရှမ်းစုရက်ကွက်ကိုကြောက်ရောက်ဖို့ဖိတ်ခေါ်ပါတယ်ဖုန်းနံပါတ်ကတော့39ပုံကို5588ဖြစ်ပါတယ်အိမ်မှာလည်းတင်တယ်လို့ online နဲ့တင်ပါတယ်ဗျဟုတ်ကဲ့ပါဒီလိုများတင်ပါကျွန်တော်ကခဏနဲ့ဖြစ်ပါတယ်